ရှင်ဦးမြတ်နှဖုံးသတင်းဆောင်ကနေတင်ဆက်ပေးမှာကတော့ရှမ်းကုန်းတိုင်းဒေသကြီးရှင်နှမြုံနယ်မှုကော်မတီအစည်းအဝေးကျင်းပတဲ့သတင်းဖြစ်ပါတယ်။ရှမ်းကုန်းတိုင်းဒေသကြီးရှင်နှမြုံနယ်မှုကော်မတီရဲ့ငါးမြင့်ဆောင်2024ခုနှစ်ကုန်နိုင်တွင်ရှမ်းကုန်းမြို့ရှမ်းကုန်းတိုင်းဒေသကြီးရှင်နှမြုံနယ်မှုကော်မတီယုံမှကျင်းပပြုလုပ်ခဲ့ပါတယ်။အဆိုပါအစည်းအဝေးသို့ရှမ်းကုန်းတိုင်းဒေသကြီးရှင်နှမြုံနယ်မှုကော်မတီဥက္ကဋ္ဌရှမ်းကုန်းတိုင်းဒေသကြီးအစိုးရဖွဲ့ဝန်ကြီးချုပ်ဦးစိုးသိန်းနှင့်ကော်မတီဝင်များတက်ရောက်ခဲ့ပါတယ်။အစည်းအဝေးတွင်ရှမ်းကုန်းတိုင်းဒေသကြီးရှင်နှမြုံနယ်မှုကော်မတီသည်စက်မှုကဏ္ဍတွင်ဖက်ဆက်နိုင်ငံခြားရှင်နှမြုံနယ်မှုလုပ်ငန်းတစ်ခုကိုအတည်ပြုပေးခဲ့ပါတယ်။အတည်ပြုပေးခဲ့တဲ့လုပ်ငန်း
အစိုးရရှိမြို့နယ်မှုလုပ်ငန်း၏မာတင်ငွေရေပမာဏမှာအမေရိကန်ဒေါ်လာ3.3မှ6.3သုညတသမ၆သုညသုညသန်အမေရိကန်ဒေါ်လာ3.3နှစ်တစ်သုညသန်အပါဝင်ဖြစ်ပြီးပြည်တွင်းအလုပ်ကိုင်ခွင့်လန်း45ဦးအတွက်ဖန်တီးပေးနိုင်ပြီဖြစ်ပါသည်။ ထို့ပြင်အစီအွေတွင်အထူးထိပ်ကိစ္စများတင်ပြလာတဲ့ကုမ္ပဏီ16ခုဤတင်ပြချက်များကိုလည်းဆွေးနွေးဆုံးဖြတ်ခဲ့ကြပြီးအဆိုပါလုပ်ငန်းများအနက်လုပ်ငန်းတစ်ခုမှာစုစုပေါင်းမာတီငွေရင်းပမာဏအမေရိကန်ဒေါ်လာ3.3လေးငါးကိုတန်တိုးမြင့်ခွင့်ကိုလည်းခွင့်ပြုပေးခဲ့ကြပါသည်လို့ဖော်ပြပါရှိပါရစေ။ဆက်လက်တင်ပြပေးမှာကတော့အာဆီယံနိုင်ငံများမှပေးပို့တဲ့အကူအညီပစ္စည်းများတတိယတုံလွှဲပြောင်းလက်ခံတဲ
Moshi, a yebo gunny pisimia, Danny Susuwam, such out and we go, tesanare, Rokago, Elima, Liha, Milan has set out yet, and has set an eye, Lise Minega, Shango Bibi Saya, Lise to Yoshi down the Yavari. တတိယအထုပ်ဖြစ်ရောက်ရှိလာတဲ့အကူအညီပစ္စည်းများကိုတဘာဝဘေးဆိုင်ရာလူသားချင်းစာနာမှုအကူအညီများအတွက်အာဆီယံညီနိုင်ရေးဌာနအေအေးစင်တာတာဝန်ရှိသူများရှောင်းနိုင်ဒေသကြီးအစိုးရဖွဲ့ရဲ့တဘာဝဘေးအနေဆိုင်ရာစီမံခန့်ခွဲမှုဗဟိုဌာနမှတာဝန်ရှိသူများထံလွှဲပြောင်းပေးခဲ့ပြီးမုံတိုင်းထံတဲ့ဒေသများရှိပြည်သူများထံသို့ဆက်လက်ပေးပို့နိုင်ရေးလွှဲပြောင်းပေးအသွားမှာဖြစ်ကြောင်းသိရပါတယ်။လာမယ့်ရ
ပြည်ပြည်ပထမအတော့ဒုတိယအတော့အခုတတိယအတော့ပါဝင်အကူအညီစုစုပေါင်းရဲ့တန်ဖိုးမှာအမေရိကန်ဒေါ်လာ၁.၃ချောင်းအတန်ငယ်ရှိမယ်လို့သိရှိရပါတယ်အဆိုပါပစ္စည်းများကိုအာဆီယံအရေးပေါ်ထောက်ပံ့မှုအစီအစဉ်ဒီစစ်စတာအမာဂျင်စီလော့ဂျစ်စတစ်စစ်တမ်းရဲ့မလေးရှားနိုင်ငံဆူဘဲမျိုးနဲ့ထိုင်းနိုင်ငံချိုင်းနယ်မျိုးတို့ရှိဂိုဒေါင်းများမှတဆင့်ထိုင်းစင်ကာပူ အင်ဒိုနီးရှားတပ်မတော်လေးများဖြင့်စုစုပေါင်း19ခောက်ခံကူညီတရားပို့ဆောင်ပေးသွားမှာဖြစ်ကြောင်းလည်းသိရပါသည်။အာဆီယံရဲ့ One ASEAN, One Response မူအရအာဆီယံနိုင်ငံများမှမုန်တိုင်းထန်တဲ့ပြည်သူများထံပေးရလှူဒါန်းထောက်ပံ့ခြင်းဖြစ်ပြီးနိုင်ငံတော်အစိုးရအနေဖြင့်ကယ်ဆယ်ရေးနှင့်အကူအညီများပံ့ပိုးရာတွင်မိသည့်ပြည်သူတဦးတယောက်မှမကြံရှိစေရေးဘူးကိုလက်ခံထားပြီး တဘာမဘေးအန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုဗဟိုဌာနရဲ့ကြီးကြပ်မှုနဲ့တိုင်းဒေသကြီးနဲ့ပြည်နယ်အစိုးရမြဝင်ကြီးဌာနအသီးသီးနဲ့အချိန်နဲ့တပြေးညီပူးပေါင်းညီနိုင်ဆောင်ရွက်လျက်ရှိပြီး AHA Center တပ်ဆိုင်ရာနိုင်ငံတကာအဖွဲ့အစည်းများနေလည်းအပြည့်အဝပူးပေါင်းဆောင်ရွက်လျက်ရှိကြောင်းသိရပါရရှင်။